ုန်းထဲမှာ Kinemaster app တော့ရှိထားဖို့လိုပါလိမ့်မယ်အဲ့တော့ Android ပုံများအတွက်ဆိုရင်တော့ Google Play Store နဲ့ iPhone app များအတွက်ဆိုရင် Apple Store ကနေအလွယ်တကူ download နိုင်ပါတယ်ဖုန်းထဲက Kinemaster app ကိုနှိပ်ပြီးဝင်လိုက်ကြအောင်ပါပြီးလို့ရှင်ပွင့်လာတဲ့ new project တွေကိုထပ်ပြီးတော့ဝင်လိုက်ရပါမယ်ထပ်ပြီးပွင့်လာရင်16အချိုး9ကိုရွေးပြီးတော့ create ထဲကိုနှိပ်ပြီးတော့ဝင်ပေးလိုက်အောင်ပါပြီးရင်တော့ gallery ထဲကကြိုတင် download ယူထားတဲ့ video တစ်ခုကိုရွေးပြီးနှိပ်ပြီးဝင်လိုက်ကြအောင်ပါပြီးရင်တော့ပေါ်လာတဲ့ OK ကိုနှိပ်ပေးလိုက်ပါဒီဗီဒီယိုက frame ကိုကျွန်တော်9အချိုး16 downlight frame ပုံစံနေပြီးတော့ကန်လန်ပေါ့နော်16အချိုး9 frame ဖြစ်အောင်ပြောင်းဖို့လောက်ရပါမယ်အဲ့လိုပြောင်းဖို့အတွက်ကိုကျွန်တော်တို့ pen and zoom ကိုဝင်ပြီးတော့ပုံကိုနှစ်ချက်တောက်လိုက်ရင် frame အပြည့်ဖြစ်သွားပါလိမ့်မယ်ပြီးလို့ရှင်ထိတ်ဆုံးပုံနဲ့နောက်ဆုံးပုံတွေကိုညီမျှချင်းချပေးလိုက်ရင်ပုံကတပြေးတဲ့ zoom ပုံစံကတပြေးတဲ့ဖြစ်နေပါလိမ့်မယ်ဒီနာဗီဒီယို clip ရဲ့ first clip နဲ့ last clip ရဲ့ပုံက zoom ချင်းအတူတူဖြစ်နေပါလိမ့်မယ်အဲ့တော့ဗီဒီယို clip မှာမျက်နှာကိုဖော်ပြပေးခြင်းတဲ့အတွက် zoom ပုံကိုနည်းနည်းလေးအောက်ကိုချပေးလိုက်ရင်ဖြင့်ကျွန်တော်ရဲ့ဒီဗီဒီယို clip ထဲမှာမျက်နှာကိုအသားပေးပြီးတော့ရွေးချယ်ပြီးဖော်ပြပေးနိုင်ပါတယ်အဲ့တော့သူ့ကိုအောက်လေးနည်းနည်းလေးချပေးလိုက်ပါဗီဒီယိုကလစ်ရဲ့မွေးရင်းတန်ဖျောက်ဖို့ကြတော့ mixer ထဲကိုဝင်ပြီးတော့ volume ကို0အမှတ်ထိဆွဲချပေးရပါမယ်ပြီးရင်တော့ဒီဗီဒီယိုကလစ်မှာမိမိကဘယ်နားမှာ snapshot ပေါ့နော် screenshot ရိုက်ပြီးထားကြတာလဲအဲ့ဒီနေရာလေးကိုမှတ်သားထားပါမယ်အဲ့မှတ်သားပြီးရင်အဲ့ဒီနေရာကိုကျွန်တော် split screen လုပ်ပေးရပါလိမ့်မယ်အဲ့တော့အဲ့ဒါကိုဘယ်လိုလုပ်မလဲကြည့်အောင်ပါကျွန်တော်ပုံတွေရိုက်မဲ့နေရာကို timeline နဲ့ချိန်ထားပါမယ်ချိန်ထားပြီးလို့ရှင်အဲ့ဒီနေရာကိုရောက်ပြီဆိုရင်ကျွန်တော်ဒီ video clip ကို select လုပ်မယ် select လုပ်ပြီးရင်အပေါ်က split ကကြီးပုံကျွန်တော်နှိပ်ပြီးအောက်ဆုံးက split and insert freeze frame ဆိုတဲ့အောက်ဆုံးဘာသာကောင်နှိပ်လိုက်ရင်အခု freeze frame တကွက်အခုလိုပုံတွေရလာမှာဖြစ်ပါတယ်အဲ့ဒီ freeze frame အကွက်ကို select လုပ်မယ်ပြီးလို့ရှင်အပေါ်ကကျွန်တော် filter ကိုနှိပ်ပါမယ်အဲ့တော့ filter ထဲမှာကျွန်တော် mono ပေါ့နော် mono နှိပ်ပြီးတော့အဲ့ဒီမှာ M02 အကွက်ပေါ့နော် black and white ကိုယူပြီးလိုက်ပါမယ်ဒါဆိုရင် black and white ပုံဖြစ်သွားပါပြီအဲ့ဒီပုံကိုကျွန်တော်က USB က screenshot ပေါ့နော် screenshot နှိပ်ပြီးတော့ရင်ဒီမှာ capture and save ကိုနှိပ်ထားပေးလိုက်ပါမယ်ဒီ black and white ပုံလေးဝါဖို့အတွက်ကိုlayer ထဲကနေ effect ထဲဝင်မယ် effect ထဲကနေပြီးတော့ကျွန်တော် basic effect အုပ်စုနှိပ်ပါမယ်ပြီးရင်ဒီမှာ gaussian blur ကိုရွေးပေးလိုက်ပါမယ်ပြီးလို့ရှိရင်ဒီ gaussian blur frame ကိုအပြည့်ပေါ့နော်ဒီ video clip အပြည့်ရအောင်ဆွဲပြီးဆက်ပေးလိုက်ပါမယ်ပြီးလို့ရှိရင် setting တွေကိုနှိပ်ပြီးတော့ blur setting ကိုအမှတ်6အထိကိုထားပေးလိုက်ပါမယ်ဒါဆိုရင်ဒီပုံက water data လေးမြင်ရမှာဖြစ်ပါတယ်တခါ layer တွေကနေပြီးတော့ media တွေကိုနှိပ်ပြီးဝင်လိုက်ပါမယ်အဲ့လိုဝင်ပြီးရင်ကျွန်တော်စောနာက screenshot screen capture လုပ်ထားတဲ့ black and white ဓာတ်ပုံကိုနှိပ်ပြီးတော့ရွေးယူလိုက်ပါမယ်ပြီးရင် split screen ကိုနှိပ်မယ်နှိပ်ပြီးရင် full screen ကိုရွေးပြီးနှိပ်ပေးလိုက်ပါမယ်ဒါဆိုရင်ပုံက frame အပြည့်ရပါမယ်ပြီးရင်ဒီမှာ camera frame ကိုထည့်ပါမယ်အဲ့ဒီ camera frame အတွက်ကို layer တွေက media တွေကဝင်ပါမယ်အဲ့ဒီ down ရမယ် camera frame တွေကိုတော့ description ထဲမှာဖော်ပြပေးထားပါတယ်အဲ့တော့ဒီမှာတော့ကျွန်တော် down ထားပြီးသားပါအဲ့မှာယူလိုက်ပါပြီเนาะအဲ့တော့ထည့်ပေးလိုက်ပါပြီပြီးရင်သူ့လည်းပဲ full screen ဖြစ်အောင်ဒီ full screen ကိုရွေးပေးလိုက်ပါမယ်ဒါဆိုရင်ဘာမှအပြည့် camera frame ဖြစ်သွားပါပြီပြီးရင်သူ့ကို capture လုပ်ပြီးတော့ save ထားလိုက်ပါမယ်အဲ့တော့ဟိုပါ screenshot ယူထားလိုက်တာပေါ့เนาะပြီးရင်တော့အောက်ကအများပြတ်ထားတဲ့အလွှာနှလွှာကို select လုပ်ပြီးတော့ရင် delete လုပ်ပြီးတော့ဖျက်ပစ်လိုက်ပါမယ်ပြီးရင်တော့အလုံးထဲကနေပြီးတော့ layer နှိပ်မယ် layer ထဲကနေ media ကိုထပ်နှိပ်ဝင်လိုက်ရအောင်ပါအဲ့တော့ဒီထဲမှာတော့ screenshot capture ယူထားတဲ့ Sona က camera frame ကိုဒီမှာရွေးယူလိုက်ပါမယ်ပြီးရင်သူ့ကိုနည်းနည်းလေးချုပ်လိုက်မယ်ချုပ်ပြီးတော့ရင်သူ့ကိုဘေးက key frame ကိုတစ်ချက်နှိပ်ပြီးထားလိုက်ပါမယ်ပြီးရင်အဲ့ဒီ layer ကိုအရှိကိုဖြည်းဖြည်းချင်းရွှေ့ယူလိုက်ပါမယ်ပြီးရင် layer ဆုံးကနေမှာတစ်ခါအပေါင်းလက္ခဏာကိုတစ်ချက်နှိပ်ပြီးတော့ key frame မှတ်ပေးလိုက်ပါမယ်မှတ်ပေးလက်နံပဲအပေါ်က key frame ပုံလေးကိုအသားလေးဆွေဆောင်းပြီးတော့နည်းနည်းဆောင်းထားပေးလိုက်ပါမယ်ဆိုနာ key frame မှတ်ပေးလိုက်လို့ရလာတဲ့ရလဒ်ကိုကြည့်လိုက်အောင်ပါ
ဓာတ်ပုံလေးလဲလာတဲ့ပုံစံကိုမြင်ရမှာပါတခါဓာတ်ပုံရရင်မီးဖြတ်ကနေလင်းတဲ့အလင်းအောင်ရတဲ့ပုံစံမျိုးရအောင်လုပ်ချင်ပါတယ်အဲ့အတွက်ကိုလေယာတဲ့မီဒီယာလေးကိုဝင်ပြီးတော့နှိပ်လိုက်ပါမယ်ပြီးရင်ကျွန်တော်အဖြူရောင် background ကိုရွေးချယ်ပေးပါမယ်ပြီးလို့ရှင် split screen နဲ့ဝင်မယ်ပြီးလို့ရှင် full screen ကိုရွေးပေးလိုက်ပါမယ်ဒါဆိုရင် frame အပြည့်အဖြူအောင်ဖြစ်သွားပါပြီပြီးလို့ရှင်ဒီမှာ blending နဲ့ကိုဝင်ပါမယ် blending နဲ့ကနေပြီးတော့ over လေးကိုနှိပ်ပြီးရွေးပေးလိုက်ပါမယ်ဒီအဖြူလေယာလေးကဖြတ်ကနေပေါ်ဖို့အတွက်ကိုဒီလေယာကိုစက္ကန့်ပိုင်းလောက်ပဲချုပ်ပြီးတော့ထားပေးပါမယ်တခါဒီ screenshot ပေါ်တဲ့အခါမှာကျွန်တော်ဓာတ်ပုံရတဲ့ကင်မရာသံလေးထည့်ပေးကြပါတယ်အဲ့ဒီအတွက်ကို audio ကိုနှိပ်ဝင်လိုက်ပါပြီးရင်အဲ့ဒီကင်မရာရိုက်တံကိုကျွန်တော် description မှာ link ပေးထားပါတယ်အဲ့ဒီကနေ download နိုင်ပါတယ်ဒီမှာတော့ကျွန်တော် download မိသားဖြစ်တဲ့အတွက် folder ထဲဝင်မယ် folder ထဲက download ထဲသွားမယ် download ထဲကနေပြီးတော့ဒီမှာ sound effect 1ဆိုတဲ့ဟာလေးကိုရွေးပြီးတော့ plus ဆိုတာရွေးပေးလိုက်ရင်ဒီအတန်ကကျွန်တော်တို့ဒီမှာအတန် layer ထဲဒီမှာရောက်ရှိလာပြီဖြစ်ပါတယ်အဲ့တော့နားထောင်ကြည့်လိုက်အောင်ဒီမှာ screenshot ယူထားတဲ့ဗီဒီယိုပိုင်းလေးကနည်းနည်းလေးရှည်နေပါတယ်ဒါကြောင့်သူ့ကိုနည်းနည်းလေးချုပ်ပေးလိုက်ပါမယ်ဒါမှ screenshot ကအနေတော်လေးဖြစ်မှာပါအဲ့တော့အောက်ကပိုနေတဲ့ layer လေးတွေကိုလည်းအပေါ် screenshot နဲ့သားတဲ့ချိန်ပြီးတော့အထက်အောက်ညီအောင်ချိန်ညှိပေးထားဖို့လိုပါတယ်ဒီလိုလုပ်ပေးလိုက်ပြီးပြီဆိုရင်တော့ကျွန်တော်ရဲ့ဒီလုပ်ငန်းစဉ်ကပြီးသလောက်လေးရှိသွားပါပြီအဲ့တော့ကျွန်တော်လုပ်ထားတာဒီအပိုင်းကိုပြန်ပြီးတော့ဖွင့်ကြည့်လိုက်အောင်ပါဗီဒီယိုရဲ့နောက်ပိုင်းမှာပိုနေတဲ့အပိုင်းလေးတွေရှိနေပါတယ်အဲ့တော့အဲ့ဒီအပိုင်းလေးတွေကိုလည်း split နှိပ်ပြီးဖြတ်တောက်လိုက်မယ်ပြီးရင် delete နှိပ်ပြီးတော့ဖြတ်လိုက်ပါမယ်ဒါဆိုရင်မိမိတို့ဗီဒီယို clip ကအနေတော်လေးနဲ့ရရှိပါပြီအားလုံးပြီးတော့နော်ဗီဒီယိုကို export ထုတ်ဖို့အတွက်အများနေရာလေးကိုနှိပ်ပေးရပါမယ်ပြီးရင်ယခုလိုပေါ်လာပြီဆိုရင် frame rate နဲ့ resolution ကိုရွေးမယ်ရွေးပြီး save as video ကိုနှိပ်ပေးလိုက်ရင်မိမိရဲ့ဖုန်းထဲမှာဒီဗီဒီယိုကို save ပြီးသိမ်းထားပေးပါလိမ့်မယ်ဆွဲဆောင်မှုအပြည့်အဝရှိတဲ့ဗီဒီယိုလှလှလေးတစ်ခုဖြစ်လို့သွားပါပြီလို့ရအောင်အသုံးပြုလို့ရပါပြီဟုတ်ကဲ့ပါအားလုံးကျေးဇူးတင်ပါတယ်ဗီဒီယိုကိုကြည့်ပြီးနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်အဲ့တော့နှစ်သက်ရင်ဖြင့် like share comment တွေလုပ်ပြီးတော့အားပေးကြပါဦးKantkaw knowledge sharing channel ကိုလည်းပဲကြည့်ရှုပြီးတော့ subscribe မလုပ်ရတဲ့မိတ်ဆွေအသစ်များကနေပြီးတော့ subscribe လုပ်ပြီးတော့အားပေးချီးမြှင့်ကြပါအောင်လို့မေတ္တာရပ်ခံကြပါတယ် subscribe များများလေးရကြပါတယ် like များများလည်းရကြပါတယ်ကိုညီကြပါဟုတ်ကဲ့ပါအခုလိုကြည့်ရှုပြီးတော့ကျေးဇူးတင်ပါတယ်နောက်ထပ်မှထွက်ရှိလာမယ့်ဗီဒီယိုများမှာလည်းထပ်မံဆုံစည်းကြပါစို့ယခုလိုအားပေးတဲ့အတွက်အထူးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ bye bye